မင်္ဂလာမနက်ခင်းပါခင်ဗျာမြစီမားရဲ့မတ်လ16ရက်နေ့မနက်ခင်း7:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ကျော်စရာမြင့်ပါပြည်သူ့ကာကွယ်ရေးတပ်မတော်ထောက်ပို့တပ်ဖွဲ့စည်းတဲ့တင်ဒမော်ဆူမှာမပေါက်ကွဲသေးတဲ့လူတရက်စာကန့်အရွယ်စားရှိတဲ့ဘုံတလုံးတွေ့ရှိတဲ့တင်အရာတော်မြို့နယ်မှာပြူစောရီကားကိုမိုင်းဆွဲတိုက်ခိုက်ရာပြည်သူ၃ဦးဆင်းနေလာတဲ့ကားကိုမိုင်းဆွဲမိတဲ့တင်တွေပါဝင်ဒီကနေ့မနက်ခင်း7:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ပြည်သူ့ကာကွယ်ရေးတပ်မတော်ထောက်ပို့တပ်ဖွဲ့စည်းတဲ့တဲ့နဲ့ဆက်လက်ရအောင်ပါအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကပြည်သူ့ကာကွယ်ရေးတပ်မတော်ထောက်ပို့တပ်ဖွဲ့စည်းကြောင်းမတ်လ15ရက်နေ့ညပိုင်းကထုတ်ပြန်ကြေညာပါတယ်ဆရာနာရှင်စနစ်ကိုလက်သင့်မခံသူတိုင်းထောက်ပို့တာဝန်ထမ်းဆောင်နိုင်ဖို့ကာကွယ်ရေးဝန်ကြီးဌာနကထောက်ပို့တပ်ကိုဖွဲ့စည်းသွားမှာဖြစ်တယ်လို့ထုတ်ပြန်ချက်မှာထည့်သွင်းဖော်ပြထားပါတယ်လာစင်မပြတ်တာဝန်ယူကြရမယ့်ထောက်ပို့တပ်သားတွေကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF ရဲ့ဖွဲ့စည်းပုံအတိုင်းစိတ်ဆုခွဲရင်းနဲ့ထောက်ပို့တပ်ကိုဖွဲ့စည်းမှာဖြစ်ပြီးကိုပိုင်နံပါတ်တစ်ခုနဲ့ထောက်ပို့တပ်ဖွဲ့ဝင်ကတ်ကိုလည်းကာကွယ်ရေးဝန်ကြီးဌာနကနေထုတ်ပေးမယ်လို့သိရပါဗျ။ထောက်ပို့တပ်သားတဦးဖြစ်တလောက်ကိုဒေါ်လာ20တာဝန်ယူထောက်ပံ့ရမှာဖြစ်ပြီးတက်စိတ်မှုဒေါ်လာ200တက်စုမှုဒေါ်လာ600တက်ခွဲမှုဒေါ်လာ2000တရင်မှုဒေါ်လာ1000နဲ့တက်မှာမှုဆိုရင်ဒေါ်လာ3000အထိတာဝန်ယူထမ်းဆောင်နိုင်တယ်လို့ထုတ်ပြန်ထားပါတယ်။တိုင်းနယ်ပြည်နယ်နေရာနှက်မှာပြည်သူ့ကာကွယ်တပ်သားတွေတရင်တပ်ဖွဲ့တွေရှိနေပြီဖြစ်တယ်လို့ဆရာနာရှင်စနစ်အ мян ဆုံးအမြင့်ဖြတ်နိုင်ရေးအတွက်ရှေ့လန်းစစ်မှန်ပြည်မှာရဲဝံ့စွာတိုက်ပွဲဝင်နေကြတဲ့ပြည်သူ့ကာကွယ်တပ်သားတွေအတွက်ပြည်သူတရက်လုံးကလည်းနောက်တန်းကနေထောက်ပို့တာဝန်ကိုအပြည့်အဝတာဝန်ယူကြမယ်လို့ယုံကြည်ကြောင်းလည်းထုတ်ပြန်ချက်မှာပြောဆိုထားပါတယ်ခင်ဗျာ။တမောဆိုးမှာမပေါက်ကွဲသေးတဲ့လူတရက်စာကန့်အရွယ်စားရှိတဲ့ဘုံတလုံးတွေ့ရှိတဲ့တဲ့င်းနဲ့ဆက်ရအောင်ပါ။ကရင်ပြည်ပြည်တမောဆိုးမြို့နယ်စောင်းဒူလာကြေးရွာမှာမပေါက်ကွဲသေးတဲ့လူတရက်စာကန့်ရှိတဲ့ဘုံတလုံးကိုမတ်လ15ရက်နေ့မှာတူးဖို့ရရှိခဲ့တယ်လို့တမောဆိုး PDF ထံကနေသိရပါဗျ။အဆိုပါဘုံဟာမတ်လ10ရက်နေ့မနက်2နာရီအချိန်ကအချမ်းဖက်စစ်ကောင်စီကလေရင်နဲ့လာကျဲချခဲ့တဲ့ဘုံဖြစ်ပြီးအဲ့ဒီအချိန်ကကြေးရွာဖះချောင်းပျက်စီးခဲ့ရသေးတယ်လို့ထုတ်ပြန်ထားပါဗျ။မတ်လ15ရက်နေ့မှာကရင်ပြည်အမျိုးသားများကာကွယ်ရေးတပ် KNDF နဲ့ကရင်ပြည်တပ်မတော် KA ပူးပေါင်းအဖွဲ့ကအဲ့ဒီဘုံကိုပြန်လည်တူးဖော်ခဲ့တာဖြစ်ပါတယ်။လူမှုကွန်ရက်ပေါ်ပြန့်နှံ့လာတဲ့ဓာတ်ပုံတွေအရအဆိုပါဘုံကိုမပေါက်ကွဲစေဖို့ KNDF KA ပူးပေါင်းတပ်ကအသက်မဲ့အောင်ပြုလုပ်ခဲ့ပြီးဖြစ်တယ်လို့ယူဆရပါမယ်။မျိုးစိမအနေနဲ့အတိမပြုနိုင်သေးပါဘူး။အရှိ9ပေကျော်ရှိတဲ့အဲ့ဒီဘုံဟာမြေကြီးအနက်15ပေအထိကျွဝင်ခဲ့တာကြောင့်မြေတူးကားနဲ့ပါတူးဖော်ခဲ့ရတယ်လို့သိရပါတယ်။အဲ့ဒီဘုံဟာမီးလောင်ဘုံအမျိုးအစားတစ်ခုဖြစ်တဲ့ Fural Air ဘုံ FAB ဘုံဖြစ်တယ်လို့ CDN တက်ချက်ကြီးထက်နိုင်အောင်ကလည်းသူ့ရဲ့လူမှုကွန်ရက်မှာရေးသားဖော်ပြထားပေမဲ့အသေးစိတ်ကိုမျိုးစိမကဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။လက်ရှိအချိန်ထိကရင်ပြည်မှာတိုက်ပွဲတွေပြင်းထန်နေဆဲဖြစ်ပြီးအချမ်းဖက်စစ်ကောင်စီတပ်ကအတွဲလိုက်ပစ်တဲ့အမြောက်တင်ကားတွေတန်ချက်ကကားတွေပါဝင်ရဟတ်ရင်တိုက်လေရင်တွေပါအုံပြူကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်ခင်ဗျာ။အရာတော်မြို့နယ်မှာပြူစောရီကားကိုမိုင်းဆွဲတိုက်ခိုက်ရာပြည်သူ၃ဦးဆင်းနေလာတဲ့ကားကိုမိုင်းဆွဲမိတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။အရာတော်မြို့နယ်မုံရွာအရာတော်လမ်းပေါ်မှာမုံရွာမြို့ကနေအရာတော်မြို့ကိုဦးတည်မောင်းနေလာတဲ့ပြူစောရီကားကိုပြီးခဲ့တဲ့မတ်လ12ရက်နေ့ညနေ 3:15 မိနစ်အချိန်မှာမိုင်းဆွဲတိုက်ခိုက်ခဲ့ရာမှာပြည်သူတွေဆင်းနေလာတဲ့ကားကိုမှားယွင်းထိခိုက်မိခဲ့တယ်လို့ပျောက်ကြားတပ်ဖွဲ့ထံကနေသိရပါဗျ။ပြူစောရီကားဟာမုံရွာမြို့ကနေထောက်ပို့ပစ္စည်းတွေတွားယူပြီးပြန်လာမှာတရင်အရမိုင်းဆွဲဖို့စောင့်ဆိုင်ခဲ့ပြီးပြည်သူ၃ဦးဆင်းလာတဲ့ကားနဲ့ပုံစံတူနေတာကြောင့်မှားယွင်းမိုင်းဆွဲမိခဲ့တယ်လို့ဆိုပါတယ်။ကားပေါ်မှာပြူတွေကြီးပဲ9ယောက်ပါတာကျွန်တော်တို့ကတရင်အရစောင့်ပြီးမိုင်းဆွဲလိုက်တာအိမ်စည်းကားနဲ့ကပုံစံတူနေတယ်နှစ်စည်းကလည်းကတ်လဲကတ်နေတော့မှားပြီးမိုင်းဆွဲမိသွားတာပြည်သူတွေထိခိုက်ဒဏ်ရာတော့ရသွားတယ်မကြီးရွယ်ပဲထိခိုက်မိသွားလို့ကျွန်တော်တို့အဖွဲ့တွေအနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိရှိနဲ့တာဝန်ယူသွားမှာပါလို့တပင်းညိုပျောက်ကြားတက်ဖွဲ့တာဝန်ရှိသူကပြောပါရယ်အဆိုပါတိုက်ခိုက်မှုကြောင့်ပြည်သူ၃ဦးဆင်းနေလာတဲ့ကားဟာအနည်းငယ်ထိခိုက်ပျက်စီးခဲ့ပြီးပြည်သူတွေမှလည်းမစိုးရင်ရဒဏ်ရာတွေရရှိခဲ့တာကြောင့် PDF အဖွဲ့၉ဘွဲ့ကတာဝန်ယူမှုတာဝန်ခံမှုရှိရှိနဲ့တာဝန်ယူသွားမယ်လို့သိရပါရယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ16ရက်နေ့ကလည်းအရာတော်မြို့နယ်နှောင်ကြီးရိုင်ကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာရေရွာဘက်မှာဆက်ကြီးတွားကောက်ပြီးပြန်လာတဲ့အချိန်မိုင်းဆွဲတိုက်ခိုက်ခံခဲ့ရပါသေးတယ်ခင်ဗျာ။ဂျိုဘတ်လန်ကျောင်းနဲ့စစ်သုံးဂျိုဒူးတစ်ဒဇင်လွတ်တင်လိုက်တဲ့အီရန်နိုင်ငံအကြောင်းကိုလည်းတင်ဆက်ပေးကြပါရစေခင်ဗျာ။နော်ဒူးလို့နာမည်ပေးထားတဲ့အီရန်နိုင်ငံရဲ့ဒုတိယမြောက်စစ်သုံးဂျိုဒူးတစ်ဒဇင်ကိုအီရန်တော်လှန်ရေးတပ်ဖွဲ့ရဲ့ကာဆက်ဒုံးပြန်တဲ့အတူအာကာတဲလွတ်တင်ခဲ့ပြီးကမ္ဘာမြင်နဲ့900ကီလိုမီတာအကွာကဂျိုပန်လမ်းကြောင်းတဲကိုအောင်အောင်မြင်မြင်ရောက်ရှိသွားခဲ့တယ်လို့
IRNA သတင်းဌာနမှတာဝန်ရှိသူတဦးကပြောကြားခဲ့ပါတယ်။ Island Tollan ၏တပ်ဖွဲ့ကတော့နော်တူဂျိုဒူကိုထောက်လန်းရေးဂျိုဒူအဖြစ်စပါနျူးစ်ဝက်ဆိုက်မှာဖော်ပြခဲ့ပါတယ်။အဆိုပါဂျိုဒူကိုအီရန်နိုင်ငံမြို့တော်အရှိဘက်300ကီလိုမီတာအကွာလောက်မှာရှိတဲ့ဆန်နန်စီရင်စုရှာရော့စ်သဲကန္တာရတွေကနေလွတ်တင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဆက်သွယ်ရေးဝန်ကြီးချုပ်အီဆာဇက်ပေါ်ကတော့ဂျိုဒူကိုအောင်အောင်မြင်မြင်လွတ်တင်နိုင်ခဲ့တဲ့အတွက်ကြိုဆိုဂုဏ်ပြုခဲ့ပါတယ်။နော်တူဂျိုဒူကနေပထမဆုံးအချက်ပြမှုတွေကိုမြေပြင်အခြေစိုက်စခန်းတွေကနေအောင်မြင်စွာဖမ်းယူရရှိခဲ့ပါတယ်။ဒီထောက်လန်းရေးဂျိုဒူကမိနစ်90ပြည့်တိုင်းကဘာကိုတစ်ချိန်လှည့်ပတ်ပြပါလိမ့်မယ်။ဒီဂျိုဒူရဲ့မစ်ရှင်ကအနည်းဆုံး3နှစ်လောက်ကြာပါလိမ့်မယ်လို့သူက IRNA ရဲ့ထုတ်ပြန်ချက်တစ်ခုမှာပြောကြားခဲ့ပါတယ်။ဒီလိုတုံ့ပြန်လွတ်တင်မှုတွေဟာအီရန်နိုင်ငံရဲ့ပက်ထိန်ဒုံးကြီးစနစ်တွေကိုအစင်းမြင့်တက်လာစေနိုင်တယ်လို့အမေရိကန်နိုင်ငံကအကြိမ်ကြိမ်သတိပေးချက်ထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့အီရန်နိုင်ငံကတော့၎င်းတို့အနေနဲ့နျူကလ িয়ার လက်နက်တွေကိုထောက်လန်းနေတာမဟုတ်ဘဲ၎င်းတို့ရဲ့ဒုံးပြန်လွတ်တင်မှုတွေဟာနိုင်ငံတော်ကာကွယ်ရေးရည်မှန်းချက်အတွက်ပဲဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အီရန်နိုင်ငံဟာ၎င်းတို့ရဲ့ပထမဆုံးစစ်သုံးဂျိုဒူးကို2020ခုနှစ်ဧပြီလမှာဂျိုပတ်လမ်းကြောင်းထဲစတင်လွတ်တင်ခဲ့ပြီးဝါရှင်တန်ကိုမျက်စိစပမွေးစူးစိခဲ့ပါတယ်။နော်ဝမ်ဂျိုဒူးဟာအပြည့်အဝလဲပတ်နေတုန်းဖြစ်ပြီးအချက်အလက်တွေပို့ဆောင်ပေးနေတယ်လို့ Safar News မှာဖော်ပြခဲ့ပါတယ်။ဒီဇင်ဘာလကုန်ပိုင်းမှာလည်းသုတေသနပစ္စည်းသုံးမျိုးကိုစီမော့ဂျိုဒူးနဲ့တေဆောင်သွားဖို့စူးစမ်းခဲ့ပေမဲ့ဒုံးမြန်ဟာလိုအပ်တဲ့မြန်နှုန်းကိုမရခဲ့တဲ့အတွက်မအောင်မမြင်ဖြစ်သွားခဲ့ရတယ်လို့အီရန်ကထုတ်ပြန်ကြေညာခဲ့ပါတယ်။ဇန်နဝါရီလမှာတော့အီရန်နိုင်ငံဟာ၎င်းတို့ရဲ့ဂျိုဒူးပရိုဂရမ်အတွက်အဆိုင်အခဲလောင်စာသုံးဒုံးမြန်ကိုစမ်းသပ်ခဲ့တယ်လို့နိုင်ငံပိုင်မီဒီယာမှာဖော်ပြခဲ့ပါတယ်။ယစီမားရဲ့မတ်လ16ရက်မနက်ခင်း8နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။မြန်မာပြည်သူပြည်သားပေါင်းဘေးရန်ရဲ့မျိုးမျိုးကနေကင်းဝေးကြပါစေခင်ဗျာ။